မြန်မာနိုင်ငံရေးပြိပခဖြစ်နေခြင်း COVID-19 ကပ်ရောဂါကူးစက်မှုလှိုင်းမြင့်မားလာတဲ့အခြေအနေကြာရောက်လာတဲ့အတွက်အမျိုးသားရေးအချက်အသေးကြီးအဖြစ်အလုံးအမြန်ဝိုင်းဖြည့်ရှင်းဖို့အရေးတကြီးလိုအပ်နေပြီလို့ NCA တနိုင်ငံလုံးအပြည့်ရက်အစာချုပ်လက်မှတ်ထိုးထားတဲ့အဖွဲ့တွေကသတိပေးပြောကြားလိုက်ပါတယ်အခုလိုဖြည့်ရှင်းနိုင်ရေးကြိုးပမ်းဖို့ NCA စာချုပ်အဖွဲ့တွေရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့အနေနဲ့စနေနေ့ကပဲ COVID-19 ထိန်းချုပ်ရေးကော်မတီကိုအဖွဲ့ဝင်12ဦးနဲ့ဖွဲ့စည်းလိုက်ပါတယ်ကော်မတီဝင်တဦးဖြစ်တဲ့ရဲဘော်မျိုးဝင်းကိုကိုဝင်းမင်းဆက်သွယ်မေးမြန်းထားပါတယ်ရှင်ဟုတ်ကဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ရဲ့ဒီဥက္ကဋ္ဌလည်းဖြစ်တဲ့ရဲဘော်မျိုးဝင်းကအဓိကအခြေခံစဉ်းစားချက်ကိုအခုလိုဆက်ရှင်းပြပါတယ်ဒီကတော့ဟုတ်ဒီပြဿနာပေါ်မှာကျွန်တော်ရဲ့ရှုမြင့်မှုပေါ့ဒီပြဿနာအရေးပေါ်ဆိုတာလည်းဟုတ်တယ်ပြီးတော့ဒီမျိုးသားလုံးရဲ့လွှတ်ချုပ်မှုထိခိုက်တဲ့မျိုးသားရေးပြဿနာလို့ကျွန်တော်မြင်တာပေါ့နော်အေးဒီပြဿနာရဲ့တိမ်တဲ့မျိုးသားရေးပြဿနာပေါ်မှာမူတည်ပြီးတော့မှကျွန်တော်တဦးကောင်းတရားကောင်းတစ်ဖွဲ့ကောင်းတော့ကျွန်တော်ဒီပြဿနာဖြေရှင်းလို့ရလိမ့်မယ်လို့ကျွန်တော်မထင်ဘူးဒါဟုတ်တိုက်ပြီးမှရှိတဲ့နိုင်ငံရေးပြဿနာလည်းရှိတာပေါ့နော်အဲ့အခြေခံပေါ်ကနေပြီးတော့ကျွန်တော်တို့ကတော့အင်အားစုအားလုံးတော့နော်ပြည်တွင်းမှာရှိတဲ့အင်အားစုအားလုံးနိုင်ငံတကာအကူအညီနေနဲ့ပူးပေါင်းဆောင်ရွက်ဖို့လိုအပ်တဲ့အစအခြေခံပေါ်မှာမူတည်ပြီးတော့မှကျွန်တော်အင်အားစုအားလုံးလက်တွဲပါဝင်ဆောင်ရွက်နေတဲ့ချင်းဒီမျိုးဖြစ်လာအောင်ကြိုးပမ်းဖို့အတွက်ဆိုတဲ့အခြေခံပေါ့ဟုတ်ကဲ့ဒီနေရာမှာနိုင်ငံရေးပဋိပက္ခကလည်းတစ်ဖက်ကရှိနေတော့ဘလို့စပြီးတော့ညှိနှိုင်းဖို့ရှိလဲကျွန်တော်နိုင်ငံရေးအကြက်တဲ့နိုင်ငံရေးပဋိပက္ခတွေမပြေလည်မှုရှိနေတာမှန်တယ်ဒါပေမဲ့ကျွန်တော်တို့ပြည်သူလူထုရဲ့ဒီကြမ်းမိုင်းဆော်ရှောက်မှုကိုယာယူနိုင်ဖို့အတွက်ကြိုးပမ်းတဲ့နေရာမှာတော့နိုင်ငံရေးပြဿနာကိုအခြေခံစဉ်းစားမယ်ဆိုရင်တော့တော်တော်လေးခက်ခဲရှိနေမယ်လို့ကျွန်တော်ထင်တယ်။ဒါကြောင့်နိုင်ငံရေးကိုအခြေမခံဘဲနဲ့ပြည်သူလူထုရဲ့ကြမ်းမိုင်းဆော်ရှောက်မှုယာယူပိုက်ခွဲကိုအခြေခံပြီးမှအားလုံးပါဝင်ဆောင်ရွက်ဖို့တိုက်တွန်းတဲ့အနေနဲ့ကြိုးပမ်းဖို့တော့ကျွန်တော်တို့နဲ့ဒီကော်မတီဖွဲ့ပြီးတော့စတင်ဆောင်ရွက်ဖို့တော့ကြိုးပမ်းခဲ့တာပေါ့နော်။ဟုတ်ကဲ့နောက်တစ်ခုကအရင်အစမှပြောခဲ့တဲ့ဒီပြဿနာရဲ့အတိမ်နဲ့ရှုမြင်ပုံလို့ဆိုတဲ့နေရာမှာအဓိကပါကိုဆိုရင်တော့ပြဿနာရဲ့အတိတ်နဲ့ကဲ့ဖြံမှုကမတူဘူးဆိုရင်လည်းအဲ့ပုံမှာအာယုဆိုင်မှုနဲ့အလေးနဲ့မှုရတယ်ပဲ။ကွာမအောင်ကျွန်တော်အရင်ဆိုရပါတယ်။ဒါမျိုးသားရေးပြဿနာဖြစ်နေပြီ။အခုအသက်ကြီးမှတော့နိုင်ငံရေးပဋိပက္ခရောအကြတဲရောဇီဝရေးရတဲ့ပုံမှန်မလဲပန်းနိုင်တဲ့ချင်းတွေရောဒီကြားထက်မှမှအခုလိုမျိုးကြားမှရေးပဋိပက္ခကဖြစ်လာတော့ကျွန်တော်ဘဝမှာကျွန်တော်တက်တက်မှတော့ဒီတိုက်ပြည်အကြတဲတော့အကြီးမားဆုံးလို့ပဲကျွန်တော်ထင်တယ်ကျွန်တော်တိုက်ပြည်အနာဂတ်အတွက်ကျွန်တော် generation တဲ့အနာဂတ်အတွက်ဆိုတာဟာကိုမျက်နှာပုံပြီးတော့အလေးနဲ့ထားပြီးတော့မှဆောင်ရွက်ဖို့လုပ်နေပြီလို့ခုကျွန်တော်သတင်းဌာနလေးမှာကြားသိနေရတဲ့အနေထားတွေကဒီသက်ဆိုင်ရာတောင်ဝရှိသူတွေကပြောဆိုနေမှုနေထားရပုံမှန်ချင်းကြီးလို့လောက်သေးသတင်းချက်လက်တွေကလည်းထုတ်ပြနေတာကျွန်တော်တွေ့တယ်အဲ့ဒါကျွန်တော်တို့ကအင်မတန်မှစိုးရိမ်စရာကောင်းတယ်ဒီပြဿနာကြီးကိုအရှိခုရှိတိုင်းလက်ခံနိုင်ဖို့ကအရေးကြီးဆုံးလို့ကျွန်တော်မြင်တယ်။အဲ့ဒီဟာမှာအရှိခုရှိတိုင်းမမြင်နိုင်ဘူးလက်မခံနိုင်ဘူးအရှိတရားဘုံမှာချိန်ကန်ရောဆောင်ရမှုတွေမရှိဘူးဆိုရင်တော့ဆိုရှယ်မှုတွေကဘုံကြီးနေမယ်လို့ကျွန်တော်ဒီလိုပဲယူသသားတိုက်တွန်းချင်ပါတယ်။ဟုတ်ကဲ့အခုဒီကျန်းမာရေးအကျက်တဲပေါ့နော်ကိုဗစ်အရေးပေါ်အခြေအနေအပေါ်မှာရောအဓိကဘာထောက်ပြချင်ပါလဲ။ဒီ COVID-19 နဲ့ပတ်သက်ပြီးရောစီစီစစ်ဆင်းနိုင်တဲ့တက်စလုံးနဲ့တည်းအရေးတွေကတော်တော်လေးကိုနိုင်တဲ့နိုင်ငံတကာအခြေအနေနဲ့ကြည့်မယ်ဆိုရင်ပြည်ကူတာမှုပိုင်းမှာလည်းပဲ capacity ပေါ့နော်တော်တော်လေးပဲကျမကြီးဝန်ထမ်းတွေကအစဆေးရုံမှာကုသမှုခန့်ယူနိုင်မှုပိုင်းမှာလည်းတော်တော်လေးအားနေတယ်။ပြီးတော့ကာကွယ်ဆေးထိုးနိုင်မှုနေထားမှာလည်းပြည်ခက်တဲ့အစိုးရလက်ထက်မှာစီစဉ်နေချမှတ်ခဲ့ပေမဲ့အခုချိန်ဒီမှာတော့ဟိုမှာပြောအမြောက်ပေါ့ကာကွယ်ဆေးထိုးနိုင်စီစဉ်နေစနစ်ကြလုံးနိုင်တဲ့ချိန်ဒီမရှိသေးဘူးတော့မရှိနိုင်ခဲ့ဘူးပေါ့ဆိုလိုတာကတော့ဒီတိုင်းပြည်မှာကျွန်တော်ပြည်သူလူထုကပွဲနေပြောရင်တကယ်ထိုက်တဲ့ကြမ်းမိတ်ဆော်ရှောက်မှုကယာယူနိုင်ခွဲရမရှိဘူးဖြစ်နေလဲလမ်းမမိနိုင်ဘူးဘယ်ဆေးရုံမှာလည်းသွားလို့မရောဘယ်ဆေးခန်းမှာလည်းသွားမရောဘယ်သူရဲ့ system မှာမှလို့လောတဲ့ချင်းတွေမျိုးမစီစဉ်မပေးနိုင်ဘူးဟုတ်ကဲ့အဲ့ဒီတော့အားလုံးပူပေါင်းဆောင်ရွက်မှုရဖို့ပေါ့နော်ရှေ့မှာဘလို့ကြိုးပမ်းသွားဖို့ရှိလဲပထမတော့ပြည်တွင်းအားကိုပဲအရင်ရအောင်ကျွန်တော်စူးစမ်းကြည့်ရမှာပေါ့ကိုပြည်တွင်းအားကိုလည်းပဲကျွန်တော်နိုင်ငံရေးပြဿနာကြောင့်ပြည်တွင်းအားကိုလည်းကျွန်တော်စနစ်ကြတော့သုံးမချနိုင်ဘူးဟိုတီချပြောမှဆိုရင်တော့ဒီနိုင်ငံရေးပြဿနာကြောင့်ဒီကြမ်းမိုင်းဝန်တန်းအပောင့်ဝင်မှုကလည်းပဲအားလုံးတီရတဲ့ပဲတော်တော်လေးခုပြဿနာတက်နေတာပေါ့အဲ့ဆိုတော့ကျွန်တော်အဲ့လိုမျိုးတွေမဟုတ်ဘဲနဲ့တိုက်ပြီးမှရှိတဲ့အရင်းမြစ်တွေအားလုံးပါဝင်နိုင်တဲ့ခင်းချက်တစ်ခုနဲ့ကျွန်တော်တို့ကိုအားကိုဝွန့်နဲ့ကိုတောင်းဝင်နေမှာပိုင်းတဲ့ကျွန်တော်စူးစမ်းခြင်းနဲ့ဒါတပိုင်းပေါ့အဲ့အားနဲ့တောင်းကျွန်တော်တို့ကျွန်တော်ထင်တာတော့မလို့လောက်ဘူးလို့ထင်တာပေါ့နော်အဲ့မှဆိုတော့ဟိုကျွန်တော်တို့ပြီးခဲ့တဲ့ဒုတိယလှိုင်းမှာကလေးနိုင်ငံတကာအကူအညီတွေအများရယူခဲ့တာပေါ့နော်ရမုံငွေပိုင်းရောဤပညာပိုင်းရောကျွန်တော်ရောဝတ္ထုပိုင်းရောယူခဲ့တာပေါ့ဒုနည်းတူစားအဲ့လိုမျိုးယူနိုင်ဖို့အတွက်ဆိုရင်လည်းပဲကျွန်တော်အင်အားအားလုံးညီညွတ်ကျွန်တော်ဒီတောင်းဆိုမယ်ဆိုရင်တော့ရလိမ့်မယ်လို့ကျွန်တော်ထင်တယ်။သူကတစ်မျိုးကိုကတစ်မျိုးလုပ်နေတယ်ဆိုရင်တော့ဒီနိုင်ငံတကာအကူအညီတွေယာယူနိုင်ဖို့မှလည်းပဲဒီအရင်းမြစ်တွေတုတ်ချမှုပိုင်းမှလည်းပဲအကတဖြစ်မလားဆိုတော့ကျွန်တော်စိုးရိမ်ရှိတာပေါ့။ဒါကိုဖြေရှင်းနိုင်ဖို့တော့ကျွန်တော်စူးစမ်းကြည့်မှာပေါ့နော်။ဟုတ်ကဲ့ဒီအတွက်ဒီအစာပြိုးပြင်ဆင်ရတဲ့အပိုင်းရောရှိထားလား။ဒီပါဝင်သေးပါဝင်ထိုင်တဲ့တွေ့ရမဲ့ကျွန်တော်
ကာကြီးကြီးတဲ့စေဟုတ်တာညကျွန်တော်တို့စကားပြောဖို့လို့အဲစာပြောဆွေးနွေးမှုတွေစာဖို့တော့စာတင်ပြီးတော့ကျွန်တော်ကြီးလန်းလှမ်းနေပြီလို့မိုးအရင်ကတည်းကလည်းကျွန်တော်ဒီအလော့တဘောကျွန်တော်ပြောထားဟာနေတော့ရှိတာပေါ့နော်ဒါပေမဲ့ဒါလေးကိုနားမဲ့အပတ်တွင်းမှာတော့ချိန်နှန်းလေးတလှမ်းပြီးတလှမ်းမြန်မြန်လှမ်းနေဖို့တော့ပေါ့ဆိုတော့အကြီးကြီးဆုံးကတော့အများဆုံးကောင်းတဲ့ဖော်နာကြီးကြီးတာပေါ့နော်ဒါလူတွေရဲ့နေစစ်တူကဖြစ်နေတဲ့လူတွေရဲ့တန်တဲ့ပြည်သူလူတွေရဲ့ဘဝနဲ့သက်ဆိုင်နေတော့ကျွန်တော်အများဆုံးကိုချက်ချင်းကောင်းတဲ့ဖော်ပါမယ်လို့ဟုတ်ကဲ့နောက်အရေးကြီးတာရောထပ်ပြောလို့ရှိဦးမလားဒီပြဿနာကတိုက်ပြီးတဲ့အရေးကြီးဆုံးပြဿနာဖြစ်နေပြီပြီးတော့ဒီပြဿနာရဲ့နောက်ဆက်တွဲအတိတ်နဲ့အတူတူလေးကိုကြည့်ပြတယ်ဒါကြောင့်မလို့အာလူပူပေါင်းဆောင်ရဖို့လိုအပ်နေပြီဒါကြောင့်အများဆုံးကျွန်တော်အားလုံးနဲ့ခန့်နိုင်တဲ့ပြည်သူလူထုနဲ့ခန့်နိုင်တဲ့အခြေအနေတကူအများဆုံးပေါ်ဆောင်ပေးလို့ပြီလို့ဆိုတော့ပြည်သူလူထုပအဝင်မှုမရှိဘဲနဲ့လည်းဒီလို90ကိုဗစ်19တိုက်ဖျက်ဖို့ဆောင်နေတာလည်းမလွယ်ဘူးထင်ပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ရှယ်ပါမြောပါခင်ဗျာ